တရုတ်ဆောင်အဆိုရောစာရေးဆရာဒရိုက်တာတဦးဖြစ်သူဦးကျော်ဟင်ကို1948ခုနှစ်ဇူလိုင်လ14ရက်နေ့မှာမွေးဖွားခဲ့ပါတယ်။မွေးရစားဒီကတော့ရန်ကုန်မြို့စမ်းချောင်းမြို့နယ်တောင်ကုန်းလမ်းအရက်ပဲဖြစ်ပါတယ်။မိဘနှစ်ပါးကတော့အငိမ့်စားခရိုင်ရဲဝန်ဦးကျော်မောင်စိန်နဲ့ဒေါ်ချိုချိုတို့ပဲဖြစ်ပါတယ်။မွေးချင်း6ရောက်အနက်မှာဦးကျော်ဟင်ကတော့စရုတ်သားမျိုးဖြစ်ပါတယ်။ဦးကျော်ဟင်ရဲ့နာမည်အရင်ကတော့ကျော်သေးဖြစ်ပြီးငယ်နာမည်ကတော့ကျော်ကြီးဖြစ်ပါတယ်။